ရှိကခင်ပြူရဲ့ရုပ်စင်ကချွန်လာတယ်တော့အရင်မမနေနဲ့ခွဲမြို့ကိုသာမခေါ်မယ်သမီးသာစကားမပြောနဲ့တော်သူများသာချမ်းတယ်ယူသားစွာမြို့တရားကိုအများကြီးသိတယ်ဘောစိတ်ကောင်းနေပေါင်းတောင်းမှန်မယ်ခင်ပြူရဲ့ဘေးရွာမှာနေတာကိုသိချင်လာပါလေ